ဗုဒ္ဓပုစေမိဓမ္မပုစေမိသံဃပုစေမိပူဇော်ပါယအရှင်မြတ်ဗျာကျွန်တော်များပုံရတော်ပြီးတဲ့ဆရာရမန်ခွန်တောင်ကုန်မြို့တော်မှာဆရာတပ်ပြီးတဲ့အပရိသတ်ကမရှင်ကုနေတာပြညာအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပါစေကြောင့်ဥစွာပဏမနှုတ်ခွန်းဆက်တာဆုတောင်းမြတ်တာပို့တာအပ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲဂျူဇူလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာဟောဇင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇင်းကြီးကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါဘောခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ17ခုနှစ်လပိုင်းကတလားစာခံကျမ်းမာခံစာတာ post stand လေးကိုကျွန်တော်ဆွေးနွေးပေးပါမှာပေါ့နော်ဂျွန်လောဆောင်းနော်6လပိုင်းနော်6လပိုင်းဂျွန်လခံစာတာ post stand ပေါ့နော်အဲ6လပိုင်းဂျွန်လရဲ့ခံကျမ်းမာခံစာတာ post stand လေးကိုစာနေနဲ့ဆွေးနွေးဖို့ပြောမယ့်အချိန်မှာတန်ငင်းတွေပါသမီးနော်တန်ငင်းလာသားသမီးအင်္ဂါသာသမိဗုဒ္ဓဘုရားသမိဇာတာပေသာသမိတောက်ကြသာသမိစနေသာသမိခဏနှစ်ခဏနာတော့ခုနှစ်သာသမိတို့ရဲ့ကံစားတာကောင်းကောင်းဆိုးဆိုးအရှိအတိုင်းပြင်ပြပေးသွားကြတယ်။6လပိုင်း9လပိုင်း10လပိုင်းတွေမှာတန်ရင်းတွေချောပါဦးကြောင်းလာတယ်။တနည်းအားဖြင့်ဟာလားမေတုံကရကဆင်းပါအိမတဂျိုးအပြောင်းလဲတွေဖြတ်မယ်။တနည်းအားဖြင့်ဇေနောအထက်ကြားတွေအပြောင်းအလဲတွေမြန်ဆန္ဒတွေတော်တော်လေးကိုကြုံတွေ့မှလေးတွေဖြစ်မြောက်နော်တနည်းလေးဂျိုးနဲ့ဆင်းမယ်နော်တရားပြီးတရားပြီးတရားပြီးသွားမယ်6လပိုင်း9လပိုင်း10လပိုင်း9လပိုင်းအကြောင်းလေးတော်တော်ကိုကြုံလာမယ်အချိန်ပါလေးတွေကြောက်လာပါပြီနော်အခုဆရာဒီနဲ့တန်ငင်းလေးသားသမီးကကံကြမ္မာကံစားတာကိုဥစွာပဏမဆွေးနွေးဖော်ပြပေးပါကြတယ်တန်ငင်းလေးသားသမီးကဟာ6လပိုင်းဂျွန်လနော်6လပိုင်း10ရက်နဲ့6လပိုင်း18ရက်အတွင်းမှာစားတာရက်တရတော့နည်းနည်း10ရက်နဲ့18ရက်အတွင်းမှာလုံရစီးပွားလှုပ်ဆောင်ကန်ဆောင်တဲ့အချိန်အကန့်ကာလလေးဂယုဆိုင်ရအရှုကိစ္စမှာစေတနာဝေဒနာထိရတတ်တယ်ညီပါတို့မိသားစုဝင်တို့အတွက်ကြာမကြီးစိတ်ယုံစေကဥတ္တမခံရစိတ်ယုံစေကတက်ရောက်ရတာကြုံပြရတတ်ပါကြာမကြီးသာတာညာချင်းတဲ့မိသားစုဝင်တွေကိုဥတ္တမဆောင်ရွက်စင်မှာပေးရတဲ့အချိန်ကလေးကိုရောက်ရှိလို့နေပါလေလောင်ငိုင်းအပိုင်းမိသားစုရဲ့ဘိုင်းကယူဆိုင်ပေးရနောက်သာသမီးများမိပါကြမှာဒါလည်းမလွဲမတဲ့ကိစ္စတွေကြုံပြရတတ်ဆယ်ရက်နဲ့၁၈ရက်နောက်၆လပိုင်းဂျော်လာဆယ်ရက်နဲ့၁၈ရက်အတွင်းကိုအထုပ်ကယူဆိုင်ရနောက်စိတ်လုံချားစရာပြဿနာကိုကြုံပြရတတ်ဇာအနေနဲ့ဇာတာဆက်ဆက်တာမှာဒီလားမှာဒီ6လပိုင်းမှာကံစာတာကံနဲ့စာတာရှင်ဟာတဏှိငယ်တွေသာသမီးတွေဖြစ်ကံကောင်းတဲ့စာတာရှင်ဟာတောက်ကြသာသမီးစနေသာသမီးတွေဖြစ်လက်ရှိ6လပိုင်းကိုပြောတာနော်အခုစာနေနဲ့စာတာဆက်ဆက်တာတဏှိငယ်တွေသာသမီးအနေနဲ့ကံစာတာမှာလုပ်ငန်းကြီးစီးပွားရေးနဲ့ပတ်သက်တယ်တိုက်ခိုက်နေတာပတ်သက်ပြီးကြုံနေတယ်တဏှိလာသာသမီးစနေသာသမီးပရိပခရန်တို့ကိုတတိထားရတယ်တနည်းအားဖြင့်စနေသားသမီးတနင်္လာသားသမီးတို့နဲ့ဖက်ဖက်လုံဆောင်တာတွေစာချုပ်စာတမ်းချုပ်ဆိုတာငွေအကျိတ်ရှင်းကားကိစ္စရက်တို့နဲ့ပတ်သက်ပြီးတော့ဂယုဆိုင်ပေးတတိပြပေးဖို့စရတယ်မြေတားရက်ကပြားစအချိုးပေးကိန်းငန်းတို့မှာငားကိန်းငန်းရှောက်ကိန်းငန်းတုံညာကိန်းငန်းတို့အချိုးပေးစီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့စားတုပ်ကုန်စီလုပ်ငန်းနဲ့အချိုးပေးမယ်ရောင်းရွေးဝယ်ရေးကိစ္စတွေဖြစ်မြောက်ကျမကြီးစာတာဟာအစာအိမ်ပူလန်းကြမကောက်ဘူးခဏအစာအိမ်ကိုနဲ့ပတ်သက်ပြီးတော့ဦးသားတို့ခံယူရတတ်အစာအိမ်ကိုနဲ့ပတ်သက်တဲ့ကျမကြီးနဲ့ပတ်သက်ပြီးမကောက်ဘူးအိမ်ကောင်ကြီးတော့ဦးနဲ့ကဦးကြမှာတင်းတင်းမြတ်မြတ်ပြောပြောဆော်ဆော်လောက်တာကညာလေးတွေပါအောင်မြင်တယ်။ဒါနဲ့လေစိတ်တဘောတာခွဲလဲတာစိတ်မချမ်းမနေဖြစ်တာခိစ္စရဲ့မျိုးတော့ကြုံပြရတတ်။ဒါကြောင့်စားနေတဲ့အထုကကျူးဆိုင်ပေးတယ်။ဓာတီတုံးနိုင်စံနဲ့လည်းမြေတာရက်ကမိတ်ဆွေတို့မိတ်ဆွေရောင်နေနဲ့ပတ်သက်ပြီးကြုံပြရတတ်တယ်။ဈောင်းမဝယ်မလုပ်ငန်းနဲ့ပတ်သက်ပြီးတော့ကျူးဆိုင်ပေးတယ်။ဓာတီတုပေးဖို့စားနေတယ်နည်းနည်းမြေတာရက်ကအလုပ်ကင်စားတာနဲ့ပတ်သက်ပြီးလုပ်ငန်းကိစ္စတွေအောင်မြင်မယ်။လုပ်ငန်းကြီးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ချက်တွေဖြစ်ရောက်ငွေကြေးကိစ္စရက်တွေလည်းအောင်မြင်မယ်။ငွေကန်စားတာနဲ့ပတ်သက်ပြီးတော့ငွေကြေးကိစ္စရက်တွေနည်းနည်းစားတာညက်ကယူဆိုင်ပေးရှင်းလာထားတဲ့ငွေချင်းတွေရဆရာရှိတဲ့ငွေချင်းတွေမရတတ်ဘူးငွေချင်းကိစ္စနဲ့ပတ်သက်ပြီးကယူဆိုင်ပေးဖို့စားတယ်မြေသားရက်ခံပြားစတန်နေကလေးသားသမီးလားလုံရင်စံတာများတော့တက်အောင်မြင်စေဖို့လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးအောင်မြင်အောင်ဝိုင်းလာတော့တန်နေကလေးဂျုံတောင်းတာဇာပပောက်ခုနကကတ်တို့ပူဆောင်ပေးပေးပါလို့ဆရာအနေနဲ့အထုပ်မြေသားရက်ခံပြားစဒါဆိုလို့ရှိရင်ရောင်းနာဝန်နဲ့လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးကောင်းကျိုးတို့ထူးခြားလုပ်ငန်းစီးပွားတို့အဆင်ပြေတယ်တန်နေကလေးသားသမီးလားလုံရင်စံတာများကလုံးတော့ဒီဝနိုင်ပါစေလို့စာအနေနဲ့အထုပ်ဆုံးမကောင်းဆုတောင်းမြေသားပို့တာအပ်ပါတယ်တယ်ရင်းနေတာတည်းကပိုစိမ့်ရတာကြာမှာချတာကိုကြာပါစေဆက်လာပြီးတော့ဆရာနေနဲ့ဆွေးနွေးဖို့ပြောပြမယ့်နေနာလေးကတော့တနင်္လာသာသမီများရဲ့ကံကြမ္မာကန်စာတာဟော့စတန်လေးဖြစ်ပါတယ်မင်္ဂလာပါတနင်္လာသာသမီများခင်ဗျာ2024ခုနှစ်6လပိုင်းဂျွန်လကန်စာတာဟော့စတန်ကြည့်လိုက်တဲ့အခိုက်မှာတနင်္လာသာသမီများခင်ဗျာ6လပိုင်းဂျွန်လ9ရက်က12ရက်အတွင်းကတော့ဂျန်ညံ့တယ်ဂျန်နဲ့တလားနင်းနီးလုံးတာကံကောင်းစေပါတယ်နော်တနေ့အဖေမမြောင်တဲ့ဘက်ဓာကိုကြီးဖရာပုံမြောင်ရမယ်မမြောင်တဲ့ဘက်ကုသိုလ်ကံကိုထူကြတယ်။နည်းနည်းလေးသတိပြုပါမှာကအိမ်အောင်ကြီးနဲ့ကောသက်ပြီးစာတာဆက်ဆက်တာအခိုင်မှာဝေးပွားနေတဲ့အိမ်အောင်ရှင်တွေစိတ်တဘောတာတိုက်ဆိုင်မှုမရှိဘဲပွဲပွားနေတဲ့သူတွေညနေဆုံးပြေးကြရအရှိနှလုံးသားကံကြီးကောင်းလုပ်ငန်းစီးပွားနဲ့ပတ်သက်ပြီးကောင်းထူထူကြတယ်။ဒေါသစိတ်ကလေးထိမ့်ပေးရ
ဝိနတော်တနေ့လာတက်တက်လို့စားပေးရတယ်အဖြစ်ရောက်ဝတ်ဆက်တယ်အနည်းရောက်ဝတ်ဆက်တယ်ဒီလာထက်6လပိုင်းမှာဝိနေနေ့တနေ့လာနေ့ဝိစင်ကျင်စင်ကျင်ပေးဖို့လိုအပ်တယ်တနေ့လာနေ့တက်တက်လို့စားပေးရတယ်မိမိတို့နေအိမ်၌ပစ္စည်းပြဆအပျက်စီးများရှိခဲ့တော့စွန်းနဲ့ပေးရစွန်းပြပေးပါမယ်နောက်ဒါဆိုအချိုးတောင်းကောင်းချိုးတွေပြတ်မယ်အင်္ဂါသာသမီးဇာသာပတိသာသမီးတို့နဲ့စိတ်အခမ်းမတဲ့နဲ့အကြောင်းတရားကြုံပေးရတတ်ပါတယ်အင်္ဂါသာသမီးဇာသာပတိသာသမီးများနဲ့ငင်ခုံတာစိတ်အခမ်းမတဲ့နဲ့ကြုံတွေ့ရင်ဆိုင်ဖြစ်ရှင်ရတဲ့နေ့ရှိဒါကြောင့်အင်္ဂါသာသမီးဇာသာပတိသာသမီးများကိုရှောင်းနောက်ခက်နောက်ရက်နောက်ခက်ချမ်းနောက်ရက်ဆွတ်ဆွတ်ခရီးသွားလာကြခရီးဆိုင်ပေးဖို့စားနေတယ်မြတ်တာရက်ကပြားစီစီပွားရေးလုပ်ငန်းတို့မှာစားတာဆက်ဆက်တာအခိုင်မှာလဲစစ်ပစ္စည်းကရိယာများပတ်သက်တဲ့ကျောင်းကုန်ပစ္စည်းတနင်္လာသားသမီးများကိုတောင်းချုပ်အထုပ်ဖြစ်စေ။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဦးခေါင်းနဲ့ပတ်သက်တဲ့ကျမ်းမိုက်မပေါင်းပါ။ခေါင်းခေါင်းခေါင်းခဲခေါင်းကိုက်နှစ်ထင်ကျော်ဦးခေါင်းနဲ့ပတ်သက်တဲ့ဆက်နွယ်တဲ့ကျမ်းမာရေးစားတာဟာ6လပိုင်းကျော်လပိုင်းတနင်္လာသားသမီးများဝေဒနာစိတ်နောက်ဆက်ဝေဒနာခံစားရခိုင်းနေရှိနေခရီးဆိုင်ပေးဖို့စားနေတဲ့မေတ္တာရက်ခံပါစေ။နော်။အိမ်နောက်ရှင်များကိုအိမ်နောက်ကြီးတားရမယ်။ရှင်ရှင်မေတ္တာကြီးကောင်းပါမယ်။ပြုံးရွယ်ငယ်ရွယ်သူတို့ရဲ့နှလုံးသားရင်းနဲ့ပတ်သက်ပြီးတော့ကောင်းကျိုးတို့ထူးခြားအရှိကံစာတာတို့တင်ရကောင်းကျိုးတို့ဖြစ်ထွန်းစေတယ်။ကနေ့အဖြစ်မိသားစုရင်းနဲ့ပတ်သက်ပြီးတော့စိတ်ပွားပွဲတဲ့စကားရက်တွေစိတ်တဘောထမတတ်ဆိုင်တဲ့ကိစ္စရက်တွေပေါ်ပေါ်ပြီးရှိတယ်။မိတ်စ်ဆွေတစ်မိတ်ကောင်းဆွေကောင်းနဲ့ပြတ်ဖြတ်ပြီးလုံရမယ်။ကနေ့အဖြစ်ရေထွက်ပုံပစ္စည်းရေလုံငန်းနဲ့ပတ်သက်တဲ့မိတ်ဆွေတွေနင်းနီးပေါ်မှာတက်ကန်ကောင်းကျိုးတူလာကြလိမ့်။ကောင်းကျိုးပေး။ကနေ့အဖြစ်အကျိုးပေးကိန်းငန်းနဲ့ဒီမှာဆိုလို့ရှိရင်ငါးကိန်းငန်းနဲ့ခုနှစ်ကိန်းငန်းနဲ့ကိုးကိန်းငန်းနဲ့ကောင်းကျိုးပြုစေတယ်။နောက်လုံငန်းကြီးငွေကြေးကိစ္စမွေကြီးနဲ့ပတ်သက်တဲ့အခက်ခဲတွေအရှုံးကိစ္စရက်တွေပြေလည်မယ်။မွေကြီးနဲ့ပတ်သက်ပြီးတော့အခုညတောက်ဆုံထားတဲ့ကိစ္စရက်တွေအကျိုးထိုးစေ။ရုံကြည်ရတဲ့မိတ်ဆွေတွေအကောင်းကျိုးခံစားရမယ်။တတိယပြုပေးရမှာကကုကောင်းနဲ့ပတ်သက်တဲ့ဈာမကြီးခရုဆိုင်ပေးရမယ်။တန်းနိုင်တာများအလောတကြီးအလောတဆက်ဆောင်ရက်တာမျိုးနဲ့စိတ်ချင်းပေးဖို့လိုအပ်တယ်။နေ့ညမပြတ်မပတ်ဘုရားရှင်တော်မြတ်ဘာရေချစနစ်မိမိတို့ဘာသာတူထုံးဆက်ဆက်တာတို့အတိုင်းဝိတုစုံတောင်းမြတ်တာပို့တာမပြတ်မပတ်ဆောင်ရက်ဖို့ပေါ့။အပြောင်းလဲတဲ့အကြံများပြားနေတဲ့အတိုင်းဆိုတော့မှာမေတ္တာပို့ပေးပါစိတ်ကိုတင်းငင်အောင်ထားပေးပါညှင်းခုံတာဇကညှင်းခုံတာမလုံးပြပါစေမိမိဘကမှန်ပါလဲရတယ်စိတ်တဏှာဝေဒနာတက်တက်တက်ခရုစိုက်ပေးလို့ဇာနေနဲ့တဏှာသားသမီးကိုမေတ္တာရက်ခံပါစေတဏှာသားသမီးရဲ့ခံကြမှာကံစားတာကံကောင်းစေတဲ့အတွက်၆လပိုင်းရောင်လတဏှာလုံးလုံးမှာဝိညာဉ်တော့တဏှာနဲ့ညရုံုံကြည့်ကြည့်မပြတ်မပွက်နှင်းစီမှခုနှစ်ပွင့်ဝိညာဉ်တော့တဏှာကြုံတော့မယ်တဏှာသားသမီးရဲ့ကိုယ်ကို၌ဆုတောင်းမေတ္တာပို့တာပြီးပေးပါနှင်းစီပန်းကြီးအကြောင်းတာလားရုပ်ဆောင်ကြည့်တဲ့ခါမှာအနည်းငယ်တစ်ယောက်သာလည်းကတ်လို့ပူဆောင်ပေးတာနင်းစီဟင်းလူဒန်းပူဆောင်ကတ်လို့ပူဆောင်ဒါဆိုရင်ကံကြမ္မာဂျိုစီဂျိုနဲ့ညံ့ပြမကောင်းတဲ့နောက်ဆက်ပြီးခင်းတော့ဆောင်းတိုင်းနဲ့တိုက်တတ်တအမောင်ပြောကအတိုက်ခိုက်အနောက်အဟန်သားလို့လည်းတင်းဆက်ပေးဘူးသူကံတို့လည်းပူဆောင်လုပ်ငန်းစီပေါ်နဲ့ပတ်သက်ပြီးပေါင်းချုပ်ဖို့လို့ဖြစ်ပေါ်လာရုံရုံချင်းချင်းမပြတ်မပတ်လုပ်ပေးပါတဏ္ဍနာသားသမီးများအတွက်ကျွန်တော်များဖုန်းနဲ့တက်ပြီးဆရာရလာဖုန်းမှာအထုပ်ဆုံးမကောင်းဆိုတောင်းမြတ်တာပို့တာအပ်ပါလေကံကြမ္မာကံစားတာစိတ်စိတ်ဆွေးနေမိညာတို့ကများရှိရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့၃ညာကို၄ငါလို့၃ညာ၃ညာ၄ခွန်ခွန်ငါလို့၆နဲ့ပင်ငါတို့ချက်ဓာတ်ရိုက်စားကိုဆက်သွယ်မိညာနိုင်ပါလေ။ဘုရားသားသမီးအားလုံးကိုစိတ်ညက်ကြောင်ချမ်းသာချမ်းသာလို့ကြပါစေ။ဆက်လက်ပြီးတော့အင်္ဂါသားသမီးများရဲ့ကံကြမ္မာကံစားတာဖတ်စတန်လေးကိုဆရာအနေနဲ့ဆက်လက်ဆွေးနွေးပေါက်ပြောက်ပေးပါစေ။အင်္ဂါသားသမီးများကအင်္ဂါသားသမီးများကံကြမ္မာကံစားတာဆက်ဆက်တာအခိုက်ပါ။အင်္ဂါသားသမီးများရဲ့ကံစားတာဓာတိဂျုံစိနက်ကတ်တိလိုက်တဲ့အခိုက်။အင်္ဂါသားသမီးများဟာ6လပိုင်း73ရက်နဲ့6လပိုင်း25ရက်ခွင့်ရတော့နားလည်ပိုင်းစာတာမြတ်အခုဇန်နဝါရီဖေဖော်ဝါရီမတ်စ်ဧပြီလလာနေတဲ့ကာလဒုတိယကံကောင်းမဲ့ဇာတာရှင်တွေဖြစ်တယ်ဒီလဖက်ဒီလဟာအင်္ဂါသားသမီးတွေဒီပေါက်ကဲတို့တမ်းရဖြစ်ပူတုံကံထုတ်တယ်လို့เนาะဒီ2024ရက်เนาะဒီနားလည်เนาะနေဝက်6လပိုင်းအတော်အတွက်မှာဒီလမှာအင်္ဂါသားသမီးတွေဒုတိယကံထုတ်ရှင်ပထမကံကောင်းတာကတောက်ဒုတိယကံကောင်းတာကအင်းတတိယကံကောင်းတာဆက်ဒီ6လပိုင်းအဲ့တော့ဒုတိယကံကောင်းတဲ့ဇာတာရှင်အင်္ဂါသားသမီးများခင်ဗျာနည်းနည်းလေးအမှုဖြင့်လုံရဲကိစ္စဂယုစိုက်ပြရရောင်းလာဝက်လက်လုပ်ငန်းကြီးကိစ္စတွေနဲ့ပတ်သက်ပြီးတတိထားပေးဖို့တတိတုနဲ့ကိုစားနေတဲ့မေတ္တာလက်ခံပြစေရောင်းမဝယ်မအိမ်ချမ်းကြီးတိုက်ခန်းတိုက်တာအစအောင်ကားစိတ်ရင်ဂယုစိုက်ပြရပထမဘက်ငွေချေးကိစ္စရက်တွေအောင်းမြဲမယ်ဒုတိယဘက်ကိုတော့လာဝက်ကလေးဒုတိယဘက်ဂယုစိုက်ပြစားနေတဲ့မေတ္တာလက်ခံပြစေစနေသားသမီးတောက်ကြသားသမီးတို့နဲ့ပရိပက္ခငင်းကုန်စကားများတယ်ပေါက်ပေါက်တတ်ပါလေစိတ်အခမ်းမသိနဲ့စိတ်တဘောထမတိုက်ဆိုင်တာကြုံပြရတတ်တယ်အိမ်ကောင်းရှင်များအဖို့မမျောလည်းပဲမထမဖက်နဲ့အိမ်ကောင်းကြီးပရိပက္ခဖြစ်တာအိမ်ကောင်းကြီးမတင်မမြတ်တာအိမ်ကောင်းကြီးမပြည့်မတဲ့ဖြစ်တဲ့ကိစ္စရံမျိုးတွေကြုံပြီးဆုံပြရခင်ရှိနေတဲ့အတွက်ခရုစိုက်ပေးဖို့တတိတွန်းလိုက်ဖို့တတိတွန်းပေးဖို့စားနေတဲ့အထုမေတ္တာရက်ခံပါစေနောက်စ
ာတာရာပြီဂျိုစင်းနက်ကပိုင်းနဲ့ကြီးလိုက်တာမှာဆိုလို့ရှိရင်ရောင်လာဝန်လာလုပ်ငန်းကြီးပိုင်းမှာအတိုက်ခိုက်တည်ရှားမှာအောင်မြင်မယ်ကောင်းချို့ထိုးကြမယ်ရှားမှာပိုင်းဆိုင်ရမှာရှေစစ်လက်စစ်အယုတ်အစစ်ကြိုက်ခဲတာတနည်းအားဖြင့်မုံမီတာဖြားတာတာအဖြားကြည့်တာနေထိုင်မှာကောင်းချက်တာအလုပ်ပြအခန့်ချက်တွေဖြစ်ပေါ်တက်လို့ဂယုစိုက်ပေးဖို့တတိပြုံးနိုင်ဖို့တတိပြုတ်ပေးဖို့ဇေယအနေနဲ့မြတ်တာမှတ်ခံပါကြစေနော်မိသားစုရင်းနဲ့ပတ်သက်ပြီးစိတ်ချမ်းသာမယ်မိတ်ဆွေအရေးတွေနဲ့ပတ်သက်ပြီးအားပေးအမြောက်ပူညီဆောင်ရွက်ပေးရမယ်ငွေကြေးကိစ္စရက်တည်းသူဟာလည်းသူအကောက်ဆော့အဆက်တည်းဒီ6လပိုင်းကပေါ့အင်္ဂါသားသမီးအတွက်စုကြည့်စုလက်စုခုရမယ်အချိန်ငွေကြေးကိစ္စရက်တည်းအောင်းမြင်မယ်တတိပြုတ်ပေးရမှာကမလုပ်တာအဖက်နဲ့မိမိအကြံစီမိမိရည်ရွယ်ချက်မိမိစိတ်ကူးထားတဲ့ကိစ္စကြုံတင်ပြီးပြောဆိုပြီးရတယ်မဖြစ်မိဘူးထောက်ပေါ်ပြောဆိုခြင်းလုံးဝအတက်အကြောင်းတရားလက်လွတ်စားပဲမပြောမိစေဘူးစာနေတယ်မေတ္တာရက်ခတ်ကောင်းချိုပြုတ်မယ်စီးပွားကံတော့ကောင်းမယ်လုပ်ငန်းအပိုင်းနဲ့ပတ်သက်ပြီးတော့ကောင်းချိုထူးကြကကြူးဆိုင်ပြရမှာကနည်းနည်းလေးမိတ်တူဆွေတူအဲ့လေအညာလေးကြီးပေါပေါတက်တက်ချင်းကကြူးဆိုင်ပြပါတံပိုးကြည့်တဲ့စာရွယ်စာတတ်အဖို့တံပစ္စည်းကကြူးတက်ဆိုင်ထိမ့်သိမ့်ဖို့တို့အပ်ပါလေနော်အကျိုးပေးကိန်းငန်းတို့အဖြစ်ရှစ်ကိန်းငန်းနဲ့၆ကိန်းငန်းနဲ့၃ငန်းတို့အကျိုးပေးအင်္ဂါပါဥညာခဏကံကြမှာကံကောင်းစေခြင်းအတွက်မိမိဝန်းလံတော့အင်္ဂါကြောတောင်းလိုက်ရွှေပန်းရွှေပန်းကုန်ရွှေပန်းခိုးကုန်မပြမပတ်ရုံရုံကြည့်ကြည့်ကတ်လို့ပူဆော်ဖိဖိပါဆရာမြင့်အထုမြတ်တာရက်ကများစေဘုံတော့ကိုပညာစားတာစိပွားရောင်းရည်ဝယ်ရည်လုပ်ငန်းကြီးနဲ့ပတ်သက်အကျိုးကိုစိတ်ကောင်းကျိုးကိုချစ်ထွန်းလုပ်ငန်းစိပွားကိုပေါ့ပေါ့မကောင်းတော့ဘူးဆိုမကောင်းတော့ရန်ဆိုအန်တရရဲ့တော့ပင်းဆက်ဝိစိတ်နဲ့ဆရာကြီးကမှကိုကြီးချမ်းသာပါစေလုပ်ငန်းကံရဆောင်တာများအင်္ဂါသားများအားလုံးအောင်မြင်လာကြပါစေလို့ဆုမောက်ပါဆုကောင်းမြတ်တာကိုကအပ်ပါတယ်ဆရာရဲ့ဘေးတဲတဲ့လက္ခဏာကံကြမှာကံစားတာဆိုရင်ဟောပြောပေးနေတဲ့ဟောကံလိစ္ဆာကတော့ရန်ကုန်တာကိတာကြောက်တိုင်မှတ်တိုင်ကပိတံမကကြီးရဲ့ဘေးအေးစိတ်ဒီနန်းထက်မှာတိုင်းနံပါတ်290နေနေထက်မနက်9:00နာရီမှညနေ5:00နာရီထိဇာရဲ့ဘေးတွေနဲ့အပရိသတ်ထမင်းရှော900သားသမီးအနေနဲ့ရရက်နော်ဖုန်းနဲ့တော့၎င်း Viber Messenger တို့ကနေဆက်သွယ်လာပြီးနေညလာတော့၎င်းနေစင်နဲ့အမြဆွေးနွေးဟောပြောပေးလျက်ရှိပါတယ်ရန်ကုန်မြို့နဲ့အနီးတဝအနေနဲ့ရရက်ဒဏ္ဍာရီမြို့နဲ့အနေနဲ့နော်ဘိုင်းအောင်ဘေးမြနေတဲ့မိတ်ဆွေညမိတ်ဟောင်းမိတ်တင်ညထမင်းရှင်ရောက်တဲ့အထူးစားနေတဲ့ဂျေးတို့တင်ချေချောင်းကိုလည်းအင်ညာသားနေထပ်နောက်ပြီးတော့ပြောကြပါစေနော်ဆက်လက်ပြီးတော့ဆရာအနေနဲ့6လပိုင်းကျော်လ2024ဟုတ်တော်ကူသားသမီးများရဲ့ခံချမ်းမကန်စာတာဟော့စတန်လေးကိုဆက်လက်ဆွေးနွေးပေါ့ပြပေးပါများစေ6လပိုင်းမှာနည်းနည်းလေးကန်စာတာဒုတိယကန်လေးနဲ့စာတာရှိတယ်ဖြစ်တယ်ပထမကန်လေးညာတော့တက်နေဒုတိယကန်လေးညာဟုတ်တော့ကူ6လလောက်တာကန်နာတွေအလွယ်လွယ်ဖြစ်တတ်တယ်ဒေတာပါလေဆိုတဲ့ကိစ္စပဲဆောင်ဖို့ဖြစ်ရတတ်တယ်စစ်ပင်မန်းနဲ့လာမိဘမိသားစုအိမ်တွင်စီးပွားနဲ့ပတ်သက်ပြီးငွေကြေးကိစ္စအထက်ထဲအများကြီးရေးဆိုင်ဖြစ်ရှင်တာတတ်အိမ်တော်ကြီးမှာဆိုရင်အိမ်တော်ရှင်ညဖို့တန်ပြာဝင်တာခញ្ញံတော်တာဖြစ်တာသူ့မိသားစုအတော်ဝင်ပုံမိသားစုအတော်ဝင်မလုံလန့်အပ်တဲ့ဇက်ကညင်ကုန်တပ်ပနာပရိပခရှင်ဆိုင်ရာခင်းနေရှိတယ်။ငယ်ရွယ်ပြူရွယ်သူများရှစ်ရှစ်မြတ်တာဓာလဲမှုပဲမှာလောက်ခွဲသွားတာဖြစ်တတ်တယ်။အရှိတ်တရှာပိတ်ခြင်းမျိုးတွေပေါက်ပေါက်ပွားရတတ်။နည်းနည်းလေးကလူဆိုင်ပြရပါကစိတ်ပန်းလူပန်းတွေခယူးဆိုင်ပြီးလက်လို့ဆက်ပြီးဆုံးဖြတ်တာခယူးဆိုင်ပြီးဇာနေမြတ်တာရက်ကအထက်အလိုက်အလားကုန်ပစ္စည်းတဏှာဖြင့်ဆောက်လို့ရင်းနဲ့ဆက်နွဲတဲ့ပစ္စည်းဆောက်လို့ရေးပိုင်းဆိုင်ရာဆောက်လို့ရင်းဆက်ရန်ရရောင်လာဝန်နာကိစ္စရက်တွေအောင်းမြင်မယ်တဏှာအဖြစ်ခနယ်လေးသတိပြုပြရမှာကဘာသာရေးပြည်ပြည်စီစီဆောင်ရွက်ပေးရမယ်အစအတော့မှားတာအောင်းအန်တာမှုမောတာကြုံတွေ့ရတတ်တယ်ကြုံတွေ့ရခင်ရှိနေ20ရက်ကနေ29ရက်တဏှာဖြင့်လာတလာရသုံးပုံရက်နောက်ဆုံးတတိယအပုတတိယအပမကောင်ပထမ10ရက်ဒုတိယ10ရက်ပြဿနာမရှိ20ရက်ကနေ29ရက်နောက်ကုန်တွင်ဇာတာရက်ကညံ့တဏှာဖြင့်လက်လို့စားပဲဆောင်ရွက်တာစိတ်လို့ပေါ်လို့ဆောင်ရွက်တာလေဓာတိပြုပေးဖို့စာမြတ်တာရက်ခံသုံးနည်းနဲ့ကျန်တဲ့ဆောင်ရမယ်တဏှင်းနဲ့သာတယ်တဏှင်းလာသာတယ်တောက်ကြတာတယ်သုံးနည်းနဲ့ပတ်သက်ပြီးအန်လေစားတာပြည့်ရတတ်တယ်သွားခတ်တွင်းဝေဒနာကုသခံရမယ်သွားတို့နဲ့ပတ်သက်ပြီးတော့စိတ်ကိုစိတ်ကပြားသားရတာသွားကြိုက်တာသွားနာတာဝေဒနာခံစားကုသရတာကြုံပင်ရတတ်တယ်ခယူးစိုက်ပေးဖို့စာမြတ်တာရက်ခံတိတ်ကိန်းကနဲ့ငါးကိန်းကနဲ့ခုနှစ်ကိန်းကနဲ့ကောင်းကျိုးပေးမယ်နင်းနင်းဝေဒနာတော့နင်းနင်းဝေဒနာဖြတ်တယ်ထောက်တော့ခုကြုံထားလိုက်တပြေပန်းတစီတပြေပန်းတစီမနုတခွတ်ဝိနတ်တော်ဘုရားကုကြုံတောင်းလိုက်ဝိနတ်တော်ဘုရားကုနဲ့မနက်ခင်ရစီတီလုံးလိုက်တော့လည်းကောင်းနေအိမ်ပြားတော့မကောင်းရုံရုံချင်းချင်းမပြတ်မပတ်တက်လို့ပူဆော်ဖိဖိပါကံညာနေတာတွေကံစားတာခတ်နေတာတွေကံစားတာမကောင်းတဲ့ဘေးမကောင်းတော့အညစ်အကြေးကိစ္စဝိမယ်စိတ်ကြီးချမ်းသာမယ်ခုံကြီးချမ်းသာမယ်တွမ်းနဲ့တာရမယ်လာလဲတာရဖြောင်းကျုံးမယ်စိတ်ညစ်စရာတွေစိတ်ချုပ်စရာတွေကိစ္စဝိမယ်ပြောပြောဆွေးပြောတွားပြောထားပြောလောက်ကိုင်းနိုင်ပါလိမ့်မယ်လုံငန်းဆောင်တာပြီးအောင်မြင်ပါစေလို့ဇာတိနဲ့အထုဆုံးမပါဆိုတော့မေတ္တာပို့တာအပ်ပါတယ်ဆက်လက်ပြီးတော့ဇာတိနဲ့ဆုံးရဟောပြောပေးပေးမယ်နိမ့်တာလေးကဇာတာပတိသာသမိညာရဲ့ခံကြမှာခံစားတာဟောစတန်လေးဖြစ်ပါတယ်ဇာတာပတိသာသမိညာခဏ
ลาบาชิยะกันสะชอกยะตวินนั้นในกระดูกสายอย่างสะยันเนี่ยไล่เสวายาชอกที่ไกลทั่วตันจงยาตัดอสุอสะโยมเอาไปขันยาตะเนี่ยเผ่ดูมีตะตะชายหมู่นั้นหมู่ลงมีตะตะไปซายะเตปะตะในในกระดูกสายอันนี้อภะสยุงสีกันพุทธายะสยุงสีกันปิญญาละจงไปยาตัดนิพพานะปะตะจะจำมากระดูกสายปิญญาตะดิตุปิญญาในอสะออยุเปหมมายาละจงไปยาตัด ทีนี้โดสัตว์ทั้งยามยาเตยยาไทยจะมีเจยายาตุตอนยาเลยท่านมาพี่รอมีเจชิงาเมเจนะปัตตะตะไกษะแล้วรู้สึกเป็นสร้างในเจนเลยกระยุสัตว์ที่โตตรีโตปุสานะเนตายะทำยาสิเอ็งน่ะโซเรมัตตะเตสิกน้องชัดเตจงไปยาตะเตสิกเลยช้ามุเจนถามุเลยจงยาตะเตสิกบ้านหลวงพ่อพี่ยาตะเตละจามายินะปัตตะปิสาตาสัสสะตะไข่มาอาซาเออูลาวนาตะเนียเปกไปยีโทดีเอานาดีสิห้องมันมันเนจามายีวีดานาดิขันสายาเกศี อภูอัสสะอัสสะอัตตะกะยุสัยไปอย่างโอภูจองดาติย่อมมาจามายะสาตานะปัตตะปิชาตาเมตตาติเนี่ยเนี่ยกะยุสัยเต็มสีหวงไปจามายะปัตตะทุกกะยุสัยโจจาตาปิตาติเนี่ยสัตเนี่ยตาจะกลับมาสิตะนั้นล่ะตาตะนี่สันนิตาตะมิเนี่ยตะหาสัตตะมะติมันเนี่ยเพชยาตะเตสัตตุเสยยะยาวนะวันนะลงนั้นกะยุสัยไปอะเสยยะสุสุอะเสยยะไปอะเสยยะตวาระลาระกะยุสัยอะวายะอะนัยยะอันนี้เนี่ยอนัสสะจะ อันนี้เนี่ยอวสัจจะเวสนะจาตาปิเนี่ยกะยุสัยไปตัดดีตัวไปบาเลิกกันน่ะเนี่ยกันน่ะติดกันน่ะกองโจทุกตะเนี่ยเป็นตามปูจิติสิวนกันนี่สิช่วยแท้นี่แท้ไต่ตาอสะออกองโจทุกตะเนี่ยเป็นเคมีชิ้นนี้ก็ลุบปกโตด้วยลงนี้ไปสาจัดตัวยาดาชิงยาดาพี่มาปุญญาดาสิมาคันไว้ส่งยาไปยาจงไปอย่างจัดนี้มีโดยการจํามากันสาตากันกองเสร็จเนี่ยชื่อสีราสีพวกอะไรกันน่ะมาปั้นคุณน่ะพวก เอาว่าอย่างคณะมาปะเอาว่าอย่างคนไหนพูดเมื่อไหร่ต่อจาตาปีนี้โจทย์เท่าจาตาปีนี้มันแน่นี่มีมุ่งเน้นในอิทธิยาต่อละเข้าโจทย์เท่าไหร่ต่อละเข้ามาเพียงมากกว่ากันดูผู้สอบพิบิบอีกการตัวกันดูผู้สอบเช่นอัพเช่นอัคเคอัคเคงานนี้ได้กิจสัตว์ซาตานยามเช่นนี้ได้ซาตากันนี้ได้อัตโตอัตตะกิจสัตว์วิบากจงอยู่เช่นเดิมเช้าหน้าวันละลงงานกิจสัตว์เอาเงินอัคเคอัตตะงานนี้ได้กิจสัตว์กิจสัตว์วิบากบาลีเนี่ยจาตาปีตาตมีเนี่ยโอเซ็งยาจ้
တဲ့စာကြမ်းမှာခမအထုဆုံးမပေါ့ဆုံးတာမေတ္တာပို့တာအပ်ပါတယ်ဆရာရဲ့ကံကြမ်းမှာကံစာတာဟောစန်းလေးကိုကြည့်ရှုအားပေးပြီးတော့လိုင်းရဲ့ရှက်ဆောင်ရွက်ပေးကြသူများရောကောင်းမှဝင်ရောက်ဒေတာသူများလည်းအထူးကျေးဇူးတင်ချင်တာဆက်မှတ်ပြီးတော့ကြောကြပါရစေဆက်လက်ပြီးတော့စာဆွေးနွေးဟောပြောပေးပါမယ်နင်းလာလေးပါတော့တောက်ကြသားသမီးများရဲ့ကံကြမ်းမှာကံစာတာဟောစန်းလေးဖြစ်ပါတယ်မင်္ဂလာပါတောက်ကြသားသမီးများခင်ဗျာ2024ခုနှစ်6လပိုင်းကျော်လကန်စာတာဆက်ဆက်တာအခိုက်မှာ6လပိုင်းတရက်က6လပိုင်း14ရက်ပထမနံပါတ်2ဘက်ကစာတာညက်နားလည်ပိုင်းမှာလုံးဝစာတာကောင်းမယ်ငွေကြေးကိစ္စနဲ့အောင်းမြင်မယ်ဓာတ်ကိုကြီးဖရပူးမြောင်ရမယ်ပူးတော့ကန်တမှုထူးခြားတဲ့စာတာရှင်နဲ့ဖြစ်ပေါ်မှာတောက်ကြတာတည်းကန်ကောင်းတော့စာတာရှင်နံပါတ်1ဒီလာတက်မှာကန်ထူးရှင်ဒုတိယကန်ထူးရှင်ကအင်းကတတိယကန်ထူးရှင်ကဆက်နေလို့စာပြောတာပါတောက်ကြတာတည်းဟာဒီလာမှာအကြံစီတွေအောင်းမြင်မယ်လုပ်ငန်းတွေကောင်းကောင်းအကျိုးထူးခြားမယ်တောက်ကြသားသမီးများခင်ဗျာအရှိရေးနှလုံးသားကြီးအောင်းမြင်မယ်ပူတော့ကတော့ထူးခြားမယ်ဆွေးထံဝေးထံလုပ်ငန်းကိစ္စတန်းဒီအပ်တဲ့စာရွက်စာတမ်းချုပ်ဆိုရတဲ့ကိစ္စရင်းနဲ့လုံနိုင်မှုလုပ်ငန်းကိစ္စအကျိုးထုံးအကျိုးမြတ်တို့ဖြစ်ဖို့မယ်ဂျောင်းလာဝါလာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအောင်းမြင်မယ်နည်းနည်းလေးဂရုစိုက်ပေးရမှာသတိထားပေးရမှာသတိတွားမှာကြားမှာကြားမှာအမျိုးသမီးတို့နဲ့ပတ်သက်တဲ့ကြားမှာတွေးနဲ့ပတ်သက်တာတန်းဒီအပ်တဲ့ဘာမှဆိုလို့ရှိရင်ဘွန်ဖိုင်ကဆက်နွဲတာနော်ကားနဲ့ပတ်သက်တဲ့ကြားမှရပါတယ်။ခရူးဆိုင်ပေးဖို့တတိတုပ်ပေးဖို့စားနေတဲ့မြေတားရက်ခံပြားစီ။ဒါလေးတွေပြင်ထားပေးရမယ်။နောက်တန်တရာဝင်ပြီးသား။နောက်ဥဒဘာပေါ်မှာတန်တရာဖြစ်စိတ်ခုသွားတာမထားပါနဲ့။ဒီကားမှာအကြံစီရည်ရွယ်ချက်ပြုံးပြောရှင်းပြောမယ်။ရောင်းလာဝန္နာကိစ္စနဲ့အောင်းမြင်မယ်။တန်တရာဖြစ်မမြောင်တဲ့တန်ဘတ်ချက်မှာဖက်တဲ့ကံထူးချက်တွေဖြစ်မှာ။အကျိုးထုံးအကျိုးမြတ်တွေဖြစ်မယ်။အကျိုးကံစားတာတွေတောင်းစားရမယ်။ကောင်းကျိုးထူးချက်မှာဖြစ်ထွန်းမယ်။တတိတုပ်ပေးရမှာကနည်းနည်းလေးစိတ်ပမ်းမနဲ့တန်းရဖြစ်တတ်တဲ့အတွက်စိတ်အေးအေးထားရမယ်။ဓမ္မကျေစာပေရုပ်ရှင်ဒီတာနည်းနည်းစိတ်ကြောကိုတော့မယ်သရှင်နာကောင်းပြီလား။ဟာတာဇာကားကြီးကြီးစုပေးတာမိမိစိတ်ရဲ့စိတ်ဖက်ပါစိတ်ကြောရှင်စိတ်အေးထားပြီးဆောင်ရပေးရမယ်။ကြောမယ်ဆိုလို့ရှိရင် 24 hour 24နာရီလုံးဖိအားပရိစာညာနေ။ဒါကြောင့်စိတ်အေးထားပြီးဖို့ဘယ်လိုစိုက်ပြီးစာမေတ္တာကံမိမိရဲ့ကံစာမှာမိမိရဲ့ကံစာကကံကောင်းခြင်းဖြစ်စေလိုတဲ့အတွက်မွေးနံတော့တောက်ကြစုထောင်းလိုက်။ခဏမှပန်းအဖြူရောက်ခဏမှပန်းအဖြူရောက်ပိုးပွင့်မပြတ်မပတ်ဒူပေးပါကဏမပန်းအဖြူပြရမယ်နော်ကဏမပန်းအဖြူမပြတ်မပတ်ဒူပေးပါဇာအနေနဲ့ဒီညာကနေမေတ္တာရက်ခံပြရစေ
ရောင်နာဝနာဖြစ်မယ်တကြီးရဲ့ဥတန်ကဟန်ကိုစေဝါဒါနနေစေတောက်စေရက်စနော်ကောက်တိုက်စေစသည်ဖြင့်စေဝါဒါနပြုပေးလိုက်အခဲခဲအညံမကောင်းတော့ဖြစ်တိုက်ခိုက်အညံကာလပြိတ်တော့ပါကြာစီခြေရက်ကြက်ကောင်းတို့ထူးကြလာပေါပေါလာပါလိမ့်မယ်အကျိုးပေးကိန်းကနဇာသာတာဆတ်ဆတ်တာမဆိုတောင်းကိန်းကနမထနော်တောင်းကိန်းကနရှောက်ကိန်းကနပူကနတို့အကျိုးပေးတနည်းအားဖြင့်တောင်းရဲစွန်းစွန်းတောင်းဖက်ရဲတောင်းတဲ့ချမ်းကိုပြီးသွားတာခရီးဆိုင်ကြီးရေလားခရီးပေါအကြောင်းခရီးနော်လေချောင်းခရီးအကြောင်းကိစ္စဘူးတော်ပြမရှိဘူးမသွားဘူးဇာတ်ကနည်းနည်းလေးတောက်ကြတာတမီးရဖို့မေတ္တာကြခံတရားစီတောက်ကြတာဘူးအားလုံးပုံစင်းကြပြကျမ်းမှချမ်းသာမှာကြောက်ပါစေလုံရင်စံတာများတလုံးတော့ပြေဝနိုင်ပါစေမင်္ဂလာပါဇာတ်ရဲ့ဗေဒမင်းအပရိသသမိတ်ဆောင်ခင်ရသားသမီးခင်ဗျာ2022နှစ်6လပိုင်းဂျော်လာစနေသားသမီးကကန်ကြမ္မာကန်စားတာဆက်ဆက်တဲ့အခိုက်မှာတက်လာလုံးလုံးရပေါင်း30လုံးမှာတတိယကန်ထွေးရှင်ဖြစ်နေတာစနေသားသမီးများပဲဖြစ်ပါလေစနေသားသမီးကလည်းနည်းနည်းသတိပြုပြရပါတယ်။တန်လဲလာသားသမီးဘုတ်တခုသားသမီးရန်ကိုဆောင်ရဆက်သူဆရာအာမခံဂျောင်းကဝန်လမ်းမချစ်တို့လုံလန်းကိစားတို့နဲ့ပတ်သက်ပြီးဓာတိထားပေးဖို့သတိပြုပေးဖို့စားနေတဲ့မေတ္တာရက်ကများစေ။နေအိမ်ကပစ္စည်းပစ္စအပြည့်စင်များရှိရင်ဆော့ပြဖိတ်ဖိတ်ပါအာမကံတသိတဲ့လမ်းမရစ်တို့လုံမေးကိစ္စမိသားစုအရေးရှောင်ပဲလို့များတဲ့ကိစ္စရစ်တွေတဲ့တဲ့တို့ပြီးကြုံပြင်းဆိုင်ရတတ်တယ်မျက်စိနဲ့ပတ်သက်တဲ့ဝေဒနာကုသမှုခံရခြင်းရှိတယ်မျက်စိကျိန်းတာမျက်စိနာတာနောက်ခွက်စိတ်ကုသရတာမျက်စိမျက်စာနဲ့ပတ်သက်တာခရုစိုက်ပေးပါတနည်းအားဖြင့်မျက်မှောက်ပါပါတိုးလာတာကြုံပြင်းရတတ်တယ်တနည်းအားဖြင့်လုံခဲတဲ့3လမှာဘေးကျနေကြဖြစ်နေတဲ့ကိစ္စတွေကြော်လွားနိုင်တယ်ငွေကြေးကိစ္စအောင့်မြင်တယ်ခရုစိုက်ရမှာကအိမ်တော်ရဲ့အစင်မှာပြေတယ်အိမ်အောင်တဲ့အိမ်အောင်ချင်းများဟုတ်အိမ်အောင်ရေးပြိပကကြုံပြရတတ်တဲ့အိမ်အောင်ရေးကံနဲ့ပတ်သက်ပြီးတော့ဒီ6လပိုင်းမှာဆယ်နေသားသမီးကအိမ်အောင်ရေးတက်တာကြုံပြရှိနေတုတ်ကိုကိုကတင်ရလွှဲမာတာကိုကပုတ်ပုတ်ထုံးဟာလာတင်ရလွှဲမာတာကြုံပြရခင်ရှိနေတော့အိမ်အောင်ကံနဲ့ပတ်သက်ပြီးခရီးဆိုင်ပြုဆိုင်နဲ့ပါရကံနည်းနည်းလေးစိတ်ပန်းလူပန်းပြင်ရတတ်တယ်လောက်ငိုင်းရင်နဲ့ပတ်သက်ပြီးခရီးဆိုင်ပြုဓာတ်တီးပြုံးနိုင်ကိုဆရာအင်းနဲ့အချုပ်မြတ်တာရကံလောက်ငိုင်းရင်ပိုင်းကိုအချုပ်ခရီးဆိုင်ပြုပါတတိပြုပေးပါလို့စားနေမှာမြတ်တာရကံရစေဂျောင်းလာဝလာလောက်ငါကံညာစားစီစေးဝါဟလာပေးကြောင်းနဲ့ကြောင်းလမ်းနဲ့အောင်မြင်မဲ့ဈေးကောင်းနေကြမယ်လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးကောင်းကျိုးထုတ်ရတယ်နည်းနည်းလေးပြန်ထားပြရမှာကအင်ချာကြီးတိုက်ခန်းရွှေချက်နဲ့ပတ်သက်တော့စနေသားသမီးကိုဒီကအကျိုးမပြုအကျိုးမပေးအကျိုးမပြုဘူးခလာခရုစားပေးလို့စားလက်သားလက်ခတ်မျက်စိနဲ့ပတ်သက်တဲ့ဝိဒနာမျက်စိနဲ့ပတ်သက်တာခရုစားရကံအကျိုးထူးခြားကောင်းကျိုးတော့ပေးစီးပွားကံတော့ကောင်းကျိုးဖြစ်စေနည်းနည်းလေးစိတ်ပန်းလူပန်းဖြစ်မယ်နည်းနည်းလေးပြန်ထားပြရမယ်နင်းနေဝင်းနံတော့စနေကြိုတောင်းလိုက်ဂန်းတော်ပန်းတစီကံကောပန်းတစီဒေသာလူပေးပါစုတောင်းပေးပေးပါကောင်းကျိုးတို့ထူးခြားပါမယ်ကလေးတုံနဲ့တုတ်ပြောက်ခဲလံတုံးကြောင့်မြတ်တာလက်ဆောင်ပေးလိုက်ပါအခက်ခဲတွေပြေးစိမ့်မယ်ခက်ခဲဒေသာနာကြကိစ္စတည်တည်လဲလဲကြောင်းလာမယ်ကောင်းကျိုးတို့ထူးခြားမယ်စိပွားကံတို့ပြည့်ထွက်မယ်ဒုအတ္တများရှိခိုင်ဆရာရဖုံးနာပတ်သက်တဲ့သုံးညာကိုဒီနာလုံးသုံးညာသုံးညာလေးပေါ့ထောင်းငါလုံးချောင်းနဲ့တင်ငါတို့ဖက်ရှားကိုလည်းတိုက်ရိုက်ဆက်သွယ်လုံးနိုင်ပါတယ်ရုံရုံကြည့်ကြည့်ကံကောပန်းတစီနဲ့ကံကောပန်းတစီခဲနံကုန်းကြောင့်မပြတ်မပတ်လုပ်ပေးပါဒါဆိုရင်လုံငန်းကညာစီးပါရောင်းနာဝနာကိစ္စရဲ့ဥက္ကမအောင်မြင်မယ်ကြီးပွားချမ်းသာခွနရသားသမီးအပေါ့လုံရင်စာလာများပြီးမှနိုင်ကြပါစေစက်နေသားသမီးတဲ့လုံငန်းကညာစီးပါ၏စိတ်ချမ်းသာပါစေကျွန်တော်များကုန်းတော်ပြီးတဲ့စာရနိုင်ခွမအိန္ဒိယမှာ2024 6လပိုင်း3လဆခွနရသားသမီးကန်စာတော့ဟော့စလန်အချင်းချုပ်များဆွေးရောက်ပေါ့ပြောပြလိုက်ပါလေအချို့လုံငန်းရှင်များစီးပါရှင်များဒေါင်းကြီးဝဲကြီးလောက်တာကညာဆောင်ရက်တာမှာစိတ်ညာလက်ညာတော့တာနဲ့တို့ချက်ဆောင်ရက်ဖို့မတင်ပါတနည်းအားဖြင့်စိတ်အေးချမ်းပါပြီဆောင်ရွက်ဖို့လိုအပ်ပါလေလို့ဆရာလည်းမေတ္တာရက်ခံပြစေစိတ်အေးချမ်းပါပြီချမ်းသာပါနာတာလို့လမ်းလမ်းတာရာဆောင်ပြုနိုင်ကြပါစေလုံငန်းကံရစီပေါ်လက်လာပါများနဲ့တိုးတက်အောင်မြင်နိုင်ကြပါစေလို့ဆရာလည်းအထူးဆုံးမတော်ဆုတောင်းမေတ္တာပို့တာအပ်ပါလေသင်္ကလာပါဆရာမချမ်းသာလို့ကြပါစေကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်အားဆိုရင်ဒီဟောသမ ्या ကိုပူဇော်ပြီးတင်ဆက်ပေးတဲ့ချန်နယ်ဖြစ်တဲ့